အဲ့ဒီတော့ဗလော့ကဘာပြန်လဲကျဆိုလိုက်ပါတယ်အဲဒီနေ့ပြောမယ့်ကောင်းစင်လေးကတော့ကျွန်တော်တို့ဘရိတ်စ်နဲ့ဒီကလီယာလိုင်းနာအဲ့တော့ရောမြန်တီတာတော့အင်ဗစ်စလိုင်းနဲ့ဘာကွာလဲပေါ့နော်လို့ဆိုတော့မိတ်ဆွေတို့ရွေးမယ်ဆိုရင်ဘေးကရွေးတင်လဲအဲဘေးကဘယ်လိုလုပ်ရအောင်ဆင်ပြေလဲဆိုတာလေးကိုပြောပြမှာဖြစ်ပါတယ်ပထမဆုံးကတော့ကျွန်တော်ဒီဘရိတ်စ်ဒီဖစ်ဖစ်အပလိုင်း
bracket ke kinane ceramic bracket ke kinane no so you feel yourself like needing bracket to be ora I'm sorry she by so the only at that high and I feel me out fix it at the down low speed up and to go saying our try no here to tell tell on it and so when me don't need out it not to be okay and so many and no car and any of them give it all change that on and more အဲဒါကတော့ကျွန်တော်တို့ဒီ brace ရဲ့အကြောင်းအကျဉ်းလေးတွေဆိုတာလည်းအင်ဖြစ်ပါတယ်။အဲနောက်တစ်ခုကတော့ကျွန်တော်ဘာပြောမှာလဲဆိုတော့ဒီ clear clear aligner လေးတော့ပို့ပေးရပါတော့တလားတလားတလားလို့ပို့ပေးရမှာရှိတယ်။ဒါကြောင့် တို့ကြတော့ဖြိုးလိုက်လို့ရတယ်။ဒီမှာစားရမယ်ဆိုရင်ဖြိုးထားလို့ရတယ်။ဒီမှာစားရခြင်းမှာပြန်တက်လို့ရတယ်။ခနေပို့ပြီးတော့တက်တောင်တတရှိပါတယ်။ဒါကလေးအလိုင်းနဲ့ဖြစ်တယ်။အဲ့ဒါဆိုတော့ဒီဝေးတော့မယ်ဆိုရင်တော့ကျွန်တော်တို့ဘယ်လိုရွေးရမလဲဆိုတဲ့ဟာလေးကိုပြောပြအောင်။ဒါလည်းဆိုတော့ဒီ fix appliance ကိုမေးရမှာဖြစ်ပါတယ်။ဘာလဲဆိုတော့အဲဒီလိုမျိုးကိုမန်နေမှာကြည့်ပါနော်။ကြည့်ပြီးတော့ကိုယ်တော့တအားထက်နေလား။ဒါမှမဟုတ်ရင်နည်းနည်းလေးပဲဟိုမညီနည်းနည်းလေးမစိုးစလောက်လေးပဲထက်နေတာမျိုးလောက်ပေါ့နော်။ဒါမှမညီရမျိုးဖြစ်နေတာပေါ့နော်။ဒါလေးအခုကိုဒီစားမန်နေမှာကြည့်ရမှာဖြစ်ပါတယ်။အဲ့ဒါလေးမြင်းတောင်းကျွန်တော်ဒီဒါလေးနဲ့ကျွန်တော်ပြောပြပါနော်။ဒီပုံသွားပုံစံလေးနဲ့ပြမယ်။အ
and tete no at amya re no da ro to khu bon no di case khu now case khu ja ro jano de gelo po ti da on le jano pon le tin myo da so yin di pon ma so yin to ta ta chang law be a the wo win ni ro bon no nen nen le focus le pyaw ni ro no okay de lo myo ha le bon no and de lo myo a the wo nen nen le pyaw win ni ho so ro message ma wa problems ye mya ni ya la problem ka just a minor problem le chi ya la ho so ro pon ma a phin di clear aligner le ja ro yan khat khe de complex phit de di problem se o patient ne chin ja yin clear aligner le ma a ne de si ye ho so da naw lo so ja clear aligner ne de lo fix appliance ne twae bi lo treatment a lo combine treatment ne lout da myu si ye a lo ma ho ba ne ko yan crowding da a mya le da a that ni de problem se de a mya le so yin fix appliance to khu re ne le လုပ်ရပါတယ်အခုမဟုတ်ဘဲနဲ့ခုမှသွားလေးနည်းနည်းလေးထက်တာမျိုးတို့ဟိုသွားလေးနည်းနည်းလေးစောင်းတာမျိုးတို့ဆိုရင်တော့မိတ်ဆွေအနေနဲ့ဒီ clear liner ကိုဟိုလောက်တာကိစ္စမရှိလောက်လို့ရတယ်ပေါ့နော်ဒါလေးတော့ကြတော့ clear liner အဲလုပ်ပေးနိုင်တယ်ပေါ့နော်နည်းနည်း problem တွေများလာတယ်ဆိုရင်တော့ clear liner တစ်ခုတည်းနဲ့မလွန်တော့တော့ဘာမှတွေးပါလာလဲဆိုတော့ဒီ fix appliance ပေါ့နော်နော် brace ပါလာတယ်ဒါကြောင့်မလို့ပိုးပြီးversatile ဖြစ်တယ် versatile ဟိုပိုးပြီးအသုံးများတယ်အသုံးနိုင်တယ်လုံးနိုင်စွမ်းများတာပါတော့ကျွန်တော်ဒီ brace တွေကပိုးပြီးလုံးနိုင်စွမ်းများပါတယ် through movement တွေတော့ရွေးချတဲ့ movement တွေတော့အထက်တာဖြစ်ဖြစ်ခေါ်တာဖြစ်ဖြစ်အောက်တော့အရှိထွက်တာဖြစ်ဖြစ် open by look or အရှိတော့ပွင့်နေတာဖြစ်ဖြစ်เนาะအရှိတော့နောက်တော့နော် anterior open by posterior open by no problem say occasion နဲ့တင်ရဲဘယ်ဟာတွေကတော့ပိုးပြီးတော့စွမ်းဆောင်ရည်ကတော့ပိုအဆင်ပြေနိုင်မလဲဆိုတော့ brace တွေကတော့ပိုပြီးတော့ effective ဖြစ်နိုင်ပါတယ်အဲ့လိုဆိုတော့ Invisalign တို့ဒီ clear liner effective မဖြစ်ဘူးလားဆိုတော့မဟုတ်ပါဘူးသူတို့လည်းသူတို့နေသူတို့ဟန်နဲ့အဲကောင်းချပါပါတယ်နော်အဲ့လိုဆိုတော့ဒါပေမဲ့သူတို့ကအဓိကအဖြစ်တော့ဟို tooth movement တွေအများများလာပြီဆိုရင်တော့ဟိုနည်းနည်းလေးတော့
drawbacks တွေရှိတယ်အကဲကဲရှိနိုင်တယ်เนาะဒါကြောင့်မလို့ဆိုဆရာဝန်တွေကတော့နောက်ခုတွဲလို့တာမျိုးရှိတယ်เนาะအဲဒါကြောင့်မလို့နောက်တစ်ခါကျတော့ဘာဖြစ်လဲဆိုတော့ဘာပြဿနာဖြစ်နိုင်လဲဆိုတော့ဒီကျွန်တော်တို့ clear aligner တွေမှာဆိုရင်ကျွန်တော်တို့ကဆွေယုံနေမကအောင်တွားရမှာကိုရွေးကျင်တဲ့တော့မှာ attachment လေးတက်ထားတယ်တကယ်လို့ကိုယ့် attachment ကပြုတ်သွားတော့ကိုယ်မသိပဲနဲ့ဒီ Invisalign ကိုတက်ထားရဆိုရင်တွားကရွေးမှာမဟုတ်ဘူး in attachment ကပြုတ်နေတဲ့အတွက်ကြောင့်ဒါလေးကသတိမထားမိတာမျိုးကို attachment တက်တဲ့အချိန်မှာနည်းနည်းချောင်းနေတာမျိုးတော့เนาะ sorry အဲဒီ aligner တက်တဲ့အချိန်မှာချောင်းနေတာမျိုးဆိုရင်လည်းတွားဟန်ရွေးမှာမဟုတ်ပြီးတော့ကျွန်တော် fix appliance နဲ့မတူတာကတော့ဒီ clear aligner တွေကဒီ patient compliance နည်းပြောမယ်ဆိုရိုးဒါ maybe မတက်တာမင်းရှိရတက်တဲ့အချိန်နည်းတာပုံမှုတည်ပြီးတော့တော်တော်ရည်ရနှောင်းကြာသွားနိုင်တယ်လို့ဆိုတော့ဒါနဲ့မတူတာဒီ brace တွေ fix appliance တွေကလူနာရဲ့ compliance လူနာရဲ့စကားလိုက်နာမှုပေါ့နော်ကျွန်တော်ဒီပြောရတဲ့ဟာလေးပေါ့လိုက်နာမှုပေါ့မမှုတည်တော့တော်တူတော်ရွေ့နေမှာအဲ့လိုဆိုတော့ဒါကတော့ brace တွေကတော့တော်လူနာကဖြုတ်ထားလို့မရတဲ့အတွက်ကြောင့်တော့သူပေးထားတဲ့ force အတိုင်းကိုရွေ့နေမှာဖြစ်ပါတယ်နော်โอเคကျွန်တော်အခုကတော့တန်ရှင်းလုံးမဲ့အပိုင်းလေးပြောင်းဖြစ်ပါတယ်အဲ့ဒါဆိုတော့ဒါကတော့ obvious ဖြစ်တယ်တိတာတာပါလဲဆိုတော့ကျွန်တော်ဒီ clear aligner Invisalign တွေကတော့တန်ရှင်းလို့ရတာကိုလွယ်တယ်တော့ဘာဖြစ်လဲဆိုဖြုတ်ပြီးဆေးလို့ရတယ်အခုတော့လေပုံမှန်အတိုင်း regular tooth brushing လုပ်ရင်ရတယ်နော်ဒါပေမဲ့တော့ brace fix appliance တွေကြတော့မဖြစ်တော့လဲဆိုတော့ပစ္စည်းပို့လို့ရတယ်အဲ့တော့အမြင်ကတ်ထားတော့ကျွန်တော်ဖြုတ်လို့လည်းမရဖြုတ်လို့မရတော့ကျွန်တော်အဲကျိုးတွေဒီ bracket တွေဈာရေးကိုကျွန်တော်တန်ရှင်းလုပ်ဖို့ဆိုရင်ကျွန်တော်တို့ကဒီ floss တွေလိုတယ် intertender brush ပေါ့နော်ဒီတွားချတိုက်တဲ့ brush လေးလိုလာတယ်ဒီ water flosser water flosser ဆို brand name တွေဈာ water pick လို့ပါတော့နော်ဒီလိုမျိုးဟာတွေနဲ့တွားချတွေကိုလိုအားရှိတယ်နောက်ဆိုကြတွားဒီဘုတ်တန်ဆိုရင်လည်းကျွန်တော်တို့ဒီ auto patient တွေအတွက် optimize လုပ်ထားတယ်ဟိုသူရဲ့ brace တွေကပုံစံ optimize လုပ်ထားတဲ့ဟာဆိုရင်ပိုကောင်းတယ်ပေါ့နော်ဒီဘုတ်တန်ရဲ့ auto တမားတွေအတွက်ပေါ်စင်ပြည်ဒါကသူရဲ့အားနည်းချက်လို့ပြောမှာပါလေဒီ fix appliance ကြီးအားနည်းချက်ဆိုတော့ဒီလိုမျိုးတန်ရှင်းတခြားလို့ရတယ်ပြီးတော့ဒီ brace တခြားလို့ရတယ်တော့ပုတ်စားနိုင်တယ်နည်းနည်းပုံများတယ်ကျွန်တော် clear aligner တက်ထားတယ်ဒါပေမဲ့ကိုယ်ကတေချာ use site တယ်တော့တန်ရှင်းလုပ်တယ်ခုနပြောပြအားခင်တယ် mention လုပ်ထားတဲ့ပစ္စည်းနဲ့တုံးနေဆိုရင် problem တော့ရှိမှာမဟုတ်ပါဘူးเนาะဟိုတော့တန်ရှင်းရေးတခြားလို့ရင်တော့ပုတ်စားမှာမဟုတ်ပါဘူးငါဆိုတော့ဒီတပြန်ချုံပြောမှာဆိုရင်တော့ဒီ brace ကတော့တန်ရှင်းရတော့ပို့လို့ရတယ်ကိုကြီးလောက်ဝင်တာပေါ့နော်ဒီ clear aligner တွေတစ်ဆိုင်နောက်ဆုံးတစ်ခုကတော့ကျွန်တော်တို့ကုန်ကျစရိတ်ကိုပြောမှဖြစ်ပါတယ်ကုန်ကျစရိတ်ကတော့ clear aligner တွေကပုံများပါတယ်ပုံများတယ်ဆိုတော့ဘယ်လိုပြောမလဲဆိုတော့ဒီ tool နဲ့ Invisalign ဆိုဈေးကြီးရယ်ပေါ့နော်ကျွန်တော်ပြောမယ်ဆိုရင်ဟိုပုံမှန်ဟိုအထက်ဆိုင် brace တွေတစ်ဆိုင်ဈေးကြီးတယ်သူရဲ့ company ကလည်းဘယ်လိုပြောမလဲဟိုနာမည်တခုရသွားပြီနိုင်ငံခြား celebrity တွေလည်းသူအများကြီးနဲ့ဟောဖြစ်သွားပြီဆိုတော့ဒီပေါ်ဖြစ်နေပြီဆိုတော့ဈေးရောကြီးတယ် Invisalign clear aligner ရဲ့ဈေးပိုကြီးတယ် brace တွေကတော့သူတို့ထပ်ဆိုင်နေနေတက်တာပေါ့နော်ဥပမာဖြင့်ဘယ်လိုပြောမလဲကျန်ပြီကျွန်တော်ဒီ video မှာကျဈေးနှုန်းကအတိအကျပြောလို့မရဘူးဆိုတော့နိုင်ငံအလိုက်လေဈေးနှုန်းကလို့ဒီကျွန်တော်တို့ဒီမြန်မာနိုင်ငံအတွင်းမှာလည်းเสียอะไรอ่ะตรุต้องเนี่ยปิสิเนี่ยตรุเนี่ยจ้วงจิ๋มมูเนี่ยตรุต้องเนี่ยปิสิจ้วงจิ๋มมูเนี่ยinvestment ตรุต้องทาย investment ปะเนาะตรุกว่าเนี่ยกูมูตีไปแล้วซีนงเนี่ยไม่ดูจ๋าปะเนาะไม่ดูจ๋าสรอะยังกว่าเราไม่รู้แต่เน้นๆเลยတော့range เลยတော့ชื่อไปเนาะดาลีတော့ကျွန်တော်โหเปียๆๆแต่ดาเม general ပြောมั้ยส่วนเนาะโห Invisalign เนี่ยดิကျွန်တော် clear aligner เนี่ย brace ส่วนเนาะ၄ချိုးတစ်ချိုး၅ချိုးတစ်ချိုးလောက်တော့ကွာကောင်းကွာနိုင်တယ်ပေါ့နော်ဈေးနှုန်းနေရလေဈေးနှုန်းကွာနိုင်တယ်အဲဒါတွေကတော့ကျွန်တော်ခုနပြောလို့ပေါ့နော်နည်းနည်းတော့ range တော့ရှိတယ် variation တော့ရှိနိုင်တယ်ဆိုတော့တကယ်ကျွန်တော်ပြောမယ်ဆိုရင်clear aligner တွေက expensive ဖြစ်တယ်ဒီ brace တွေကတော့less expensive ပေါ့နော်ဘာဖြစ်လဲဆိုတော့ဒီ orthodontic treatment ကိုယ်တိုင်ကကျွန်တော်တို့နှင်းနေချီလောက်ရတဲ့ဟာဆိုတော့သူနဲ့ titan ဟုတ် titan နဲ့ပေါ့နော်တင်းတင်းလျှောက်ပတ်တဲ့ဈေးနှုန်းလေးတော့ရှိပါတယ်နော်ဒါလေးတော့ပြောပြပေးပါစီအဲ့လိုဆိုတော့ဒီဗီဒီယိုလေးမှာကျွန်တော်တို့ဒီ clear aligner တွေနဲ့ဒီ brace တွေနဲ့ဘာကွာလဲဘာသုံးတင်လဲဆိုတော့မိတ်ဆွေ general idea လေးတော့ရမှာဖြစ်ပါတယ်အဲ့လိုဆိုတော့မိတ်ဆွေလည်းကိုနှစ်သက်တဲ့ဟာလေးကိုကိုရွေးပြီးတော့ကိုနဲ့တင့်တော်မဲ့ဒီ choice လေးရွေးပြီးတော့အကောင်းဆုံး
送片了呀，啊喽，这 video 里老贝也真皮白。那说明是说你那嘞，后面是啊，是个美国妞，就那 comment section 嘛，没了呀吧，就那嘞，底下的老就那皮皮白没咯，啊所以，啊喽，这是你爱的嘛。